အမကြီးမြတ်တော်ဝန်ကတမရောခေါင်းဆောင်မှမိမာစကားပြောကြရင်ဖြစ်ပါတယ်။အမ်တဏ္ဍာရှင်ဘွဲဆိုတော့မွန်မှန်တဏ္ဍာရှင်ဘွဲနော်အရင်လဲဒါတဏ္ဍာပေးပြီးသားရဲပေါ်တွေလည်းဖြစ်တယ်။ပြင်ပြန်အတွေ့အကြုံနဲ့လူလူနဲ့ဆက်ဆံရေးမှာဆိုရင်လဲထိုက်တဲ့အားလျော်စွာယင်းဒီကျွမ်းဝင်မိတာလည်းဖြစ်နေအတွေ့အကြုံတွေလည်းရတယ်။ဒါမဲ့ဘာပဲဖြစ်ဖြစ်ပေါ့ တဏ္ဍာရှင်ဘွဲဆိုတော့တဏ္ဍာပေးတဲ့ရည်ရွယ်ချက်လေးကိုတော့နည်းနည်းအတူအကျုပ်လေးရှင်းရှင်းလင်းလင်းသိအောင်ပြောခြင်း။တဏ္ဍာတစ်ခုဖြစ်မြောက်ဖို့နဲ့တည်အတွက်ယင်းဒီကုန်ကြရတဲ့စရိတ်ဆိုတာအနေနဲ့အများရှိတာ။ဒါကလဲကျွန်တော်တို့အိမ်ကနေယူလာတဲ့ငွေနဲ့လုံနိုင်တာမဟုတ်။ ပြည်သူလူတန်းထားတဲ့ပြည်သူချွေးနှဲစာတွေကနေပြီးတော့နည်းနည်းစီနည်းနည်းစီစုပြီးတော့အရေးကြီးဆုံးလိုအပ်ချက်တစ်ခုအဖြစ်နဲ့အသုံးချကြတယ်။ဘာဖြစ်လို့လဲဆိုတော့ကိုလိုနီလက်အောက်ကလွတ်ကလေးကလွတ်လပ်ရေးကိုပြည်သူကိုအမှန်တကယ်မှာပေးဘဲနဲ့မောင်းပိုင်စီးထားတဲ့စစ်ဗိုလ်ချုပ်ကြီးတွေခေတ်ဆက်ဆက်မှာတိုင်းပြည်ကိုလဝကြီးအုပ်ပြီးတော့ ပြိနေခဲ့ကြတယ်။ရက်ဆက်ချမ်းချုပ်ရုပ်မာတဲ့နှီးမျိုးစုံနဲ့ပြည်သူလူထုကိုအနိုင်ကျင့်ဘိုလ်ကြအခွင့်အရေးဟူရမြသူတို့လက်ထဲမှာပဲထည့်ထားခဲ့တယ်။တိုင်းပြည်နဲ့လူထုကတော့ဆင်းရဲမွဲတေမှုပေါင်းစုံနဲ့ဒီနေ့ထိစုပ်ပြတ်တတ်နေတာအားလုံးသိပဲ။ဒါနဲ့သာလနဲ့ဂိုင်းတွေအပါအဝင်အားလုံးကဒါကိုမခံချင်လို့ နှစ်ပေါင်းများစွာလက်နက်ကင်တဲ့နီးနဲ့တဖုံကျွေးကြော်ဆန္ဒပြတဲ့နီးတွေနဲ့အမျိုးသားရေးလှုပ်ရှားမှုတွေနဲ့ကျောင်းသားတပိတ်တွေနဲ့တန်ခအရေးခင်းနေနဲ့စကြင်ဆန္ဒပြခဲ့ကြတယ်တော်လန်ခဲ့ကြတယ်မရဘူး။ဒါပေမဲ့ဒီနေ့တော့ကျွန်တော်တို့မှာမလွဲသာမရှောင်သာလက်နက်ကင်နဲ့လမ်းစဉ်ကိုရွေးချယ်လိုက်ကြရအောင်အားလုံးသိပဲ။ ကျွန်တော်တို့ငြိမ်းချမ်းစွာဆန္ဒထုတ်ဖော်ခဲ့ကြတယ်ရှင်းရှင်းလေးပဲဟိုဘက်ကအာဏာသိမ်းတဲ့ကောင်ကဒါတို့လူကျင်လို့သိမ်းတာဘယ်အမှန်တရားဘာစကားမှလာမပြောနဲ့တရေတဲ့ကောင်တက်ခဲ့အားလုံးသိတဲ့အတိုင်းပဲကလေးရောလူကြီးရောဘာမှမရှောင်ဘူးအကုန်ပြစ်တတ်တယ်။အဲ့တော့ကျွန်တော်တို့ဟာဗဇက်နဲ့တောင်းဆိုလို့မရတော့တဲ့ကျွန်တော်တို့ရဲ့လွတ်လပ်ရေးကျွန်တော်တို့တိုင်းပြည်ကျွန်တော်တို့တိုင်
Lelana down ni sura. Jaya lelana go suai kain ni suwe me. Lelana kain ni dapat dia ayah. Suzi jile puri. Ini lelana kain ni apa ma? Naya ini adi amian ni. Tiaw si dapat si dah ma. Uzi mi cawo. Ini adi amian ni lelana kain bi tai boleh nampi pula luri de. Kena aku kain muri. Suzi ni jauh si de. Saat apa siapa dia? Enar itu adi bebo jenaruk. Tenan ni, aje bo, baby lo, jenaroh di masih le, itu dah kau ni, tapi kau ni tu, sebenarnya pengu, kau cakap baby lo, tapi boleh buat sih jenja. Hari kedua jenaroh di mas, yoga le, itu cuci ni zahre kan ni, itu lom yang ye dua, macam mana, lom yang lom dia ada, jadi tu banyak dia di tenan ni, aku jaga kami pera,
တကယ်တော့လူရင်းကိုပြန်ချုပ်ရရင်ခေတ်ဆက်ဆက်ရက်ဆက်ရုပ်ပါခဲ့တဲ့ကြမ်းကျုပ်ခဲ့တဲ့ဒီလူတွေအောက်ကလွတ်မြောက်ဖို့ရလမ်းစအဲ့ဒီလမ်းစကိုရှာဖို့အစီအစဉ်တွေတည်းကတစ်ခုဖြစ်တဲ့အတွက်ကျွန်တော်တို့ပြည်သူ့ချွေးနေစားနဲ့အကုန်ကြခံပြီးဒီတန်းတွေကိုပေးတာဒါတန်းပေးတဲ့ရည်ရွယ်ချက်ခင်ဗျားတို့တန်းလာတတ်တဲ့ရဲဘော်တွေကလည်းအဲ့ဒီရည်ရွယ်ချက်နဲ့ထူးမခြားနာ
Misilamya. Yeah, Naji Kanzani Jayala Bidu get up. Kamyaru Daddy, Kamyaru Chidi, Kamyaru Kanaguri, a low low po. Did the Nango La Dadde you a jet? Sister Mamma people Louis. You need even I say what I was so gala mo do the other. Unipong will put Lena can be dog. Hey Ji Hanjin. ကျုပ်သွားလာတော်လာရေးသမားတို့ရဲ့အထင်ကြီးတဲ့ခက်မှာဒီသူလူတို့ရဲ့အထင်ကြီးမှုကိုခံရုံနဲ့တနတ်လွယ်ပြီးလာရလာရလောက်ရုံနဲ့ယူနီဖောင်းဝတ်ပြီးတော့ကြွားထဲမှာတောင်ကြွားတောင်ကြွားလောက်ရုံနဲ့တော်လာရေးတဲ့ဝင်လာကြတဲ့ရဲဘော်တချို့လည်းရှိအဲလိုမဖြစ်ဖို့ခင်ဗျားတို့သတိထားရအဲ့ဒါကအခက်အခဲဒုက္ခတွေကြားထဲမှာရောက်နေတဲ့ပြည်သူ အဲ့ဒီထဲကလွန်လန်းရှာဖို့ကောက်ရိုးတမြင်တွေ့တွေ့ဆွဲကင်နေတဲ့ပြည်သူကိုခင်ဗျားတို့ကကဲတင်ရှင်လို့လို့နဲ့ဟန်ဆောင်လိန်ညာပြီးတော့အမျက်ထုတ်တာအခွင့်အရေးယူတာအဲ့လိုဖြစ်သွားတတ်တယ်ဒီရွက်ချက်မိုင်းဘာနဲ့တူလဲဆိုတော့ပင်ငယ်သောတဲ့မျောနေတဲ့လူနာကိုရအောင်ခုပေးတာမျိုးမဟုတ်ဖဲနဲ့အဲ့ဒီလူနာစီကပိုက်ဆံလိန်တောင်းနဲ့ဆရာဝန်နဲ့တူလိမ့်အဲ့ဒါခင်ဗျားတို့သတိထား အဲ့တိတ်ကောင်းတဲ့လက္ခဏာမဟုတ်ဘူးအဲ့ဒါလူယုတ်မှာလမ်းစဉ်ထဲမှာပါတယ်ဟုတ်လားတော်လာရေးလုတ်ပြီးတော့ခင်ဗျားတို့လူအထင်ကြီးကြီးလို့ပါလာလာဆိုရင်အဲ့ဒါလူယုတ်မှာလမ်းစဉ်တွေကတစ်ခုကိုခင်ဗျားတို့ကျင်သုံးနေတာအဲ့ဒါသတိထားဖို့လိုတယ်ပထမအချက်ကျွန်တော်ပြောချင်တာအဲ့တော့နောက်တစ်ချက်ကခင်ဗျားတို့ဒီသင်္ဍန်းကပြီးသွားရင်ခင်ဗျားတို့စစ်နေရင်ကိုထွက်ရဖို့ရှိတယ်အကြောင်းမ
Kayuja mama gangane tena asin ada je boleh dia ada tu dua dia ada si mama bapa. Tadi beli orang bapa. No. Aku nak dia ni tidur yesa cangkuk yang muka jom ada tu dia. Anjaro sendiri dia malam tu tak bobi sokpe dia pun. Anjaro ah caya ni cendri ni lo. Tama ye ye ni amet sendiri dia mah. Mau tadi tak makan. เดี๋ยวเราเยี่ยมสายแม่ยังดูดีดูตากองรูดบ่ท้าบิดอ่ะโดนไล่นี่แหละมอสูรีเนี่ยเอ้าจะเช็ดดีท้าบ่เดี๋ยวเราเยี่ยมสายแม่ที่จะเป็นเสื้อสูตรอะนี่สีลามยาโนรูปีดูรูดูว่าแต่แกก็ตากองนี่เล่าไปดูสิเดี๋ยวมาตบท้าบิดอ่ะโดนไล่นี่แหละมอสูรีเดี๋ยวเราอะไรมอสูรีกับยามีเราโดนไล่ยามา ตากองไล่ยามาโจเจนาก้าขมยารัวตามันในท่ามบุมอสูมอสูจึงกับพี่อันนี้ตากองไล่ยามาดูเลยขมยารัวบูบีอ่ะตามมาบุดูเลยบูบีเจียนี่บุดูเลยบูบีทั้งยันนี่บุดูเลยเอ้าจะดีท่าบ้างเดี๋ยวน้ามามาบุขมยารัวเชิงพี่กูดีไปท่าบ้างกูดีเศร้าท่าบ้าง ขมยารัวมอสูมอสูจึงกับพี่อันบีร์ตากองไล่ยามะดูดิเอ้าจะดีท่าอามังอาชางานเนี่ยปอบดันดันลีนเนี่ยเส้นเลี้ยงทั่วมาลานเนี่ยขมยาวเอ้าจะดีท่ามันเนี่ยเช่ตากาลอย่างดูเนี่ยเส้นสายมาขมยารัวจะดีท่าไม่ยาวบ่เราจะเช็คกันหรอขมยารัวมันรวยไม่ใช่หรอ ที่ดูเยี่ยงวันนี้ก็เปลี่ยนไปวันนี้ที่ดูเรื่องตัวใจบ้วนเหมือนขมยารัวใจบ้วนไม่ใช่เลยใจมาเลยที่ดูเรื่องเกิดเดี๋ยวกูยิบบ้วนขมยารัวเปลี่ยนเลยอ่ะขมยารัวอยากจูดาอาทงบุรีว่าจะมีอะไรที่ดูว่าโบจ้าบุคุณเยี่ยยูบุรีขมยารัวเนเน่มาเหมือนเช่นนั้นเลยแต่ละมาตัวเลยขมยารัวจีด้าเลยมั้งเยอะแยะที่ดูสุราไม่เป็นที่ดูสุราผ้าเป็น ขมยารัวที่ดูว่ามวยไทยเนี่ยตายเลยไอ้ชิลลี่เนเน่สีลาลาเนี่ยเอ้าลี่เนเน่สีลาลาเนี่ย
Asaga, you are Jagar, Miba, who used to look to you, Gawa, so be the Saukejarabe. And Ashi Lagama, Miba, who Jaipo, who Nisa, who is Walu Miao. And I'm Mame. I'm here to allude to the three Bia letter up. And I'll let the Vida, maybe my Alu Piatana, the city. Asaga, they are Kayuja Maro. The details in the Mulemashita, Los Angeles, the Mago Yare, Yabo, the Mashi. Iba, you do a Biambi, they said. A jumper said that Nakanaro Batuli, Elozui. And at the details. Shima. You do not move like it. You do that even. Do your money pick on me up? You do a yes, sir. Your money. จ้างจบได้นี้ดิเนี่ยในแท้นี่ดิโยอ่ะเนาะไอ้กองเนี่ยเค้าเนี่ยรู้อกูจี้ดิเว้ยโหไอ้อกูจี้เนี่ยเยอะแท้จ้างจบยกมาหมู่ขาวตรงเนี่ยมีบ้าโหใหญ่ปุ๋ยในแท้นี่ได้เฉยมาเค้าเนี่ยรู้ว่าไอ้มีบ้าโหเปลี่ยนไปกาวยไปอ่ะมั้ยต้านไงดิเว้ยจริงล่ะจริงครับเอ้าสิทธา ဒီသူကအမိဒီသူကအဖမိဒီအကအမိဒီအကအဖမဟုတ်ဘူးအဲ့ဒါလူယုံမာတွေတွေးတဲ့လမ်းစဉ်လူယုံမာတွေရဲ့အယူဆလူယုံမာတွေရဲ့သဘောလားကြားလားဟုတ်ပါဘူးအဲ့ဒါကမပြောရင်တော့မအဲ့ဒီလိုကျင့်မိရင်ခင်ဗျားတို့လူယုံမာဖြစ်သွားမယ်အဲ့ဒီအယူဆအဲ့ဒီသဘောလားတွေနဲ့မိဘကိုပြန်နှိပ်စက်နေတဲ့ခြေကစစ်ကောင်စီဆိုတဲ့ခင်ဗျားတို့ရဲ့အကိုကြီးတော်ဆက်ခဲ့တဲ့လူယုံမာတွေ လက်ကနေခင်ဗျားတို့မိဘဖြစ်တဲ့ပြည်သူကိုကာကွယ်ဖို့ခင်ဗျားတို့မှာတာဝန်ရှိတယ်။ဒီသားပါ။နော်။ဟုတ်။ခင်ဗျားတို့ကမိဘရဲ့မျက်ရည်ကိုတုတ်ပေးဖို့အဲ့ဒီမိဘပြည်သူပေါ်မှာချရောက်လာတဲ့အန္တရာယ်တွေကိုကာကွယ်ဖို့အဲ့ဒီမိဘကိုခြေကလူယုံမှာတာကြီးသမီးကြီးတွေရဲ့လက်ကနေကာကွယ်စောင့်ရှောက်ပြီးတော့အပြီးတိုင်ကယ်တင်ဖို့ဟုတ်လား။ဟုတ်။ အချားရှိရှိဝေးဝေးတွေပြောနေရင်လဲကျွန်တော်တို့ဆုံးပါမဟုတ်ဘူးခင်ဗျားတို့ရဲ့တနားစရာတွေကတော်တော်များများပြောပြီးဖြစ်မှာပါလောလောဆယ်တော့ကျွန်တော်ပြောတဲ့အချက်၃ချက်ကိုအိမ်ရောက်ရင်တေချာပြန်ပြီးစဉ်းစားချက်ပြီးတွေးပေါ်ပြီးပြီးရင်ခင်ဗျားတို့ဆက်ပြီးအလုံးလုံးကြခင်ဗျားတို့ကပြည်သူအားကိုရတဲ့ဒါကောင်သမီးကောင်တွေဖြစ်လာပါလိမ့်မယ်ဟုတ်လားဟုတ်ကျွန်တော်တို့ကလက်ရုံးကြီးတစ်ခုတည်းနဲ့ရ
ရှိရခင်ဗျားတို့ကျန်သူအပေါ်မှာကျန်တာနှမပြီးသူပေါ်မှာတော့ခင်ဗျားတို့မေတ္တာအပြည့်နဲ့ဆက်ဆံပေးကြပြီးရင်ခင်ဗျားတို့လုပ်ငန်းဆောင်တာအတိုင်းကျွန်တော်တို့တိုင်းပြည်ကျွန်တော်တို့ပြည်သူလူထုပြည်သူလူထုဆိုတဲ့နေရာမှာကျွန်တော်တို့နိုင်ငံကတိုင်းရင်းသားတွေအားလုံးနဲ့စုပေါင်းနေထိုင်တာဖြစ်တဲ့အတွက်ဒီကောင်ကကချင်မှာဒီကောင်ကချင်းမှာဒီကောင်ကကရင်မှာလို့တွေးလို့မရဘူးသိလားဟုတ်အားလုံးကမတူ
ဒီကြောင့်ခင်ဗျားတို့လွတ်မြောက်ရေးအတွက်တိုက်ပွဲဝင်ရမှာကအဲနာပြည်သူလူထုတရက်လုံးအတွက်ဆိုတာလဲခင်ဗျားတို့ထည့်ပြီးစဉ်းစားထားပါနော်ဟုတ်အဲကျွန်တော်ဒါပဲမှာကြပါတယ်အားလုံးအသိဉာဏ်တို့ဆက်ပြီးတော့အစီအစဉ်သွားလို့ရပါ